पूरा रेंट हुआ लो चलो बस मेरा रेंट हुआ लो चलो बाद में भी काम वाम या दुआ लो डालो ही वे लुरिया ठेरा बोला हाँ वो बड़ी सही डे लुसे ले दुआ सही डाल सही है सले वो ले शुभ है सले दुआ शुभ डालो खोला चलो सर कहाँ दुआ नहीं बोल लूटे किसी लोग है तीजारा सुबह का चलो ऐरा को आधे बोटा बताये ये नियसी उम्मीद आउट हो रहा है जो हम बोलते हैं ऐरा नो में तेरा उधर ले मंदी आ मौला नो तेरा उधर ले मागो मंदी आ तेरा उधर ले मागो ने हो वे पूरी नहीं लगती हुई नो अगर आप दूल्हा उठा रहे हो तो मेरे से हाँ मैं अरे दूल्हा उठा रहे हैं ना बाप मैं बोला ऐसे तो पूरी नहीं लगती हुई हाल में तो पूरी नहीं लगती हुई तो ये ता पूरी नहीं आ पूरा प्यार ये टपेस वगैरह कटोगी नहीं है नीरे और योगी ने वो नीरे हो रहा ना ऐ न्यादा तुम्हें नहीं लग साउ इधर नहीं लग भी तो क्या तो डाबिया ये तो भाई ये तो दुआ गुनी है ना ये दुआ नहीं भी मालूम है तमोटे यारों और क्या नहीं मतुरा तुरा उस वे आ तो क्या तो भाई ये तो यार सर तमोटे यावे मोटा तूने दुआ फन्ना ले वे उवाई ने सी और वाला ना अल्लू कहाँ लगे तो वी ने था เออญาเลยเว้ยทําไมไม่ทราบเอาล่ะเนาะไอ้ทางแล้วไม่ปิ้วไอ้ตัวนี้ล่ะจริงๆแล้วตรัวพุทธวาทาหลุดมาตาหรอกนะพุทธะเนี่ยเตย่าเออบาผิดเด้ลูกสรเอาตรัวไม่ติดหูลูกสรเช่นเนาะตรัวอ่ะบอกสรพุทธะเป็นตากูไม่ถูกลูกบอกหาอย่างเนาะเออทีละเช่นนี่แหละที่ได้เว้ยพุทธะเป็นตาไม่ถูกเออพระเจ้าจี้ฤาโห แกก็อี้ใจคู่ไม่เอาไหนดอกพระเตะเนาะเออแล้วพุทธเป็นตังค์พุทธเป็นตังค์หมดเออแล้วไอ้ตะกะมานี่แหละพุทธเป็นตังค์หมดกูเนาะเออแล้วพุทธเป็นตังค์สรากูไหนกูอ่ะคุณน่ะกายเยวิบัติเยกิเลสตาเยเยตะคู่อ่ะตะคู่ตาเจ้าอยู่นี่แหละเจ้าอยู่นี่แหละสรอก ที่เจ้าอยู่เนี่ยหาลูออกมาเจ้าอยู่อ่ะกูมารู้เว้ยปอกเลยกว่าเว้ยปอกเลยสรแล้วลูออกมาปอกน่ะหมดล่ะตัวก็เลยเว้ยเว้ยปูดาปี่ดาหมดล่ะเว้ยปูไม่ติดหูรู้สรแล้วก็จ้ะที่เว้ยปอกดาลูก็ปอกดาหลุแท้เนี่ยแหละเออรู้สรแล้วเว้ยกันหาลูก็ผิดตาหลุอ่ะปัดตาหมดล่ะ แล้วเสียเนาะทีมีจี้มาหมู่ปอกเลยทีมีจี้หมู่ปอกเลยเฮ้ยพอมีจี้อ่ะผิดตาหรอกแต่ทีนี้ดีอ่ะพอมีจี้อ่ะทีนี้เราทีมีจี้อ่ะเป็นรู้ว่าหมู่မျိုးสีตาไม่จ๋าหูสวยเลยแล้วว่าหมู่ก็ผิดผู้อ่ะเออเนาะหมู่မျိုးสีตาไม่จ๋าเสียแล้วว่าหมู่ไม่ปอกผู้รู้สวยแล้วจ้ะโหอ่ะมีจี้อ่ะผิดตาหมู่กูตัวเว้ยปอกเลยสรแล้วเว้ยหลัวผิดตาหมู่ ตัวผิดตาหมู่เว้ยเนี่ยบ้าผิดตรงสุรศีลน่ะเหรอหอบเนาะตะเกร้อสุจ้อสุไม่รู้ยอมกันรู้ยอมอกลงกลีรอเนี่ยแกลีรอล่ะเงลีรีสุยตัวละลุขึ้นน่ะลุดาบ่เนาะลุขึ้นน่ะลุดาสุยไม่ลุเตะสุพอดอภิลุเตะสุเนี่ยอดอลุเตะสุเนี่ยแกตัวก็ทิ้งอะไรลุสุยตาไม่ลุเนี่ยลุบอกได้หา ဆိုလို့ရှိရင်တို့ကလည်းမနေဘူးလောက်ပါဘူးခေါ့လားလောက်ရင်ဟဲ့ပြောလို့မရဘူးလားနဲ့ဟောငေါ့မယ်ဟုတ်တော့လားလို့ရိုက်မယ်ဟုတ်တော့လားနော်အဲ့ဒါဆိုရင်တို့ကလည်းပဲမခံနိုင်ဘူးလို့ပါမခံနိုင်တဲ့ကကြမတုံ့ပြန်မဲနေမလားကွာနော်နေဘူးတော့တုံ့ပြန်ပါပဲတုံ့ပြန်ပြီဆိုတဲ့အဲ့ဒါကွာကံမဲမဟုတ်လားဟုတ်တယ်နော်အဲ့တို့ကနေပြီးတော့ကိုယ့်ကိုကံမှန်တီးတာလို့ပြောကြတော့နော် เออตัวนี้ไปเกงเงียนี่จี้ลาไปแค่เนาะอืมจี้ลาโลเอ่อตะเน่ตะเน่3เน่แล้วก็ทีอ่ะรอดูลงขึ้นน่ะลงมาบ่เนาะอืมเพราะฉะนั้นตัวอ่ะ3เน่แล้วที่ตัวเนี่ยอุณหภูมิอ่ะอธิกะ2ชั้นชื่อไปไว้ชั้นใหญ่ไปชั้นแล้วอืม
ဘယ်ဘက်ချမ်းသာအုံတော့ကအကြောင်းကျိုးကိုသူကတွေးရတယ်။ညာဘက်ချမ်းသာအုံတော့ကကိုဖြစ်ချင်တာကိုတွေးတာ။အဲ့တော့ကလေးကလည်းပဲကိုမဖြစ်ချင်တာရဲ့ကိုဖြစ်ချင်တာရဲ့လို့ဟောအတွေ့ရတွေးထက်နေတော့ဟုတ်လား။အဲ့ဒါကိုဒါကအကြောင်းဟုတ်သလား။ဒါကအကြောင်းမဟုတ်ဘူးလားလို့ဆိုရတာဘယ်ဘက်အုံချောင်းအုံတော့ကလုံးမလုံးသေးတော့အတွေ့ရကိုလေကွာအတွေ့ရအဲ့လိုဆိုလို့ဖြစ်တဲ့ခါကြတော့ဘယ်ဘဲဦးကြောင့်အုံနောက်ကလုံးမလုံးသေးဘူးလို့ဖြစ်ညာဘဲဦးနောက်ရှိတဲ့အတိုင်းပဲသူကတော့သူလုံးချင်တဲ့ဟာမလုံးရရင်ခါမနေဘူးကတော့သူလုံးချင်တာဆိုရင်ဟောသူမလုံးချင်တာဆိုမလုံးဖဲမနေရရင်သူလည်းဟောလည်းမဖြစ်ဘူးကတော့အဲ့တော့ဒါပြောလို့ဆိုရင်တော့ဒါကလေးရလည်းပဲလူကြီးကိုဆန့်ကျင်ရပါပဲအာကံဖြစ်သွားဟုတ်ကလေးကလူကြီးကိုစမ်းကျင်တဲ့အခါကျတော့သူကတော့ကံဖြစ်နေတယ်လို့တော့မဟုတ်အဲအဲစမ်းကျင်တာကတော့သူလုံးချင်တာလုံးတာပဲလို့ပါသူလုံးချင်တာလုံးတာကိုလူကြီးကတားပြီသူရက်တားတော့လဲမနေနိုင်ဘူးအဲတကယ်လို့ကမနေနိုင်လို့လူကြီးကနေပြီးသလားအဲလှုပ်ပြီးလို့ဆိုရင်ဟောကလေးကိုရိုက်တော့ပါဗျာတော့အဆင်းတော့ပါဗျာဒါဆိုတော့လူကြီးကစပြီးကလေးကိုရံဖြစ်ပြီဟုတ်လားလူကြီးကနေပြီးအဲ့ကလေးကိုနားအောင်ရံဖြစ်လာရင်အဲ့ကလေးကလည်းပဲလူကြီးကိုပြန်ပြီးတော့လုံးရအောင်ငါတို့အမေတို့ငါတို့အမေတော့ဘောငါတို့အမတို့ဆိုပြောတယ်သူတို့ကလေးတွေရတယ်သူတို့ဆိုရင်လည်းဆွဲဆောက်ခြင်းထောက်တာပဲဟုတ်တယ်ပါနော်သူတို့နှုတ်လည်းကြိုက်ခြင်းကြိုက်တာပဲဟုတ်တယ်နော်တကယ်တော့ तू မကျင်တတ်လူကြိုက်တာပေါ့နော်အဲ့ဒါဘာလဲလို့မေးရင်တော့ तू မကျင်တတ်တဲ့ဟာအတွက်လောက်တာပဲလို့ပြောတာအဲ့လိုပဲခြေောက်တဲ့ level တခါမျက်နှာလည်းကန်ခြင်းလည်းကန်တာပဲလို့ပြောသူရင်ခွေထဲမှာနေရပေါ့လားပြီးတော့ဩကလေးကတော့လုံးမှာပဲလို့ကလေးကလုံးတာ तू ကြီးကလုံးရာနေပြီးတော့ तू ကတုံ့ပြန်ပြီးလုံးရတာပေါ့ကတော့ဟောအဲ့ဒါသူ့ဒီမှာဝိဝကကြံနေရောဗျာသူကကြံခဲ့ရောအတုတက6တင်9တင်10တင်ဖြစ်လာပြီဆိုတော့အဲ့ဒါဆိုရင်တော့အဲ့လိုမျိုးလို့တိတ်ကြီးဒီအဖေတို့အမေတို့တိတ်ညင်းဆန်လို့မရတော့ဘူးပေါ့အဖေကဟိတ်လို့ပြောလိုက်လို့ရှိရင်ကမလုပ်တော့ဟုတ်တယ်လားနော်ဘာလို့လဲတော့ကြောက်လို့နော်အဲ့အမေရဲလို့လုပ်ရင်လည်းကွာအဲ့ကြောက်တာတယ်မလို့သူတို့စကားဓာတ်ဆောင်တာပေါ့ဒါမလို့သူတို့စကားနားထောင်တာကဟိုခွေးတွေကနေပြီးတော့လူစကားနားထောင်တယ်လို့ပေါ့ကွာနော်ဟိတ်လို့ခါငေါလိုက်ခွေးလည်းထွက်သွားတော့ဟုတ်လားတကယ်တော့သူသိတဲ့ပါတော့သူလှုပ်ဆရှိတဲ့အတိုင်းလှုပ်ချင်တာဖြစ်တာတော့ခွေးလည်းလှုပ်ချင်တာပဲကလေးလည်းလှုပ်ချင်တာပဲဒါမလို့အဲ့လှုပ်ချင်တဲ့ဝိဘက်ရှိတာကိုလူကြီးကိုကြောက်တဲ့အခါကျတော့အဲ့ကလေးကနေပြီးတော့လိုက်တာတော့ဗောနော်အဲလိုက်တာပြီဘာလို့အဲ့ဒါဘယ်လောက်ဖြစ်လာလဲဆိုတော့48နှစ်လောက်ဖြစ်လာပြီဆိုတော့48နှစ်လောက်ဖြစ်လာပြီဆိုရင်ကတော့ကိုယ့်အလုပ်ကိုကိုလို့လို့ကိုယ့်ပဆိုင်လေးပါလေးနဲ့ကိုဖြစ်လာပြီဆိုတော့နော်အဲ့ဒါဆိုရင်ကိုယ့်ဖေမေလည်းပဲသိခယူမဆိုင်တော့ဘူးလေဒါအဲသူတို့ခလည်းပြောတဲ့ဟာအမြင်မှန်တာဆိုတော့ကိုလို့ဖြစ်တာကိုလုံးဗောနော်အဲ့ငဲတဲ့ဝိဘက်တွေကအဲ့ချိန်မှာထားတာပဲဒီမှာတတိသုံးနာဟုတ်တယ်အဲ့လိုဆိုတော့လူတွေဒီမှာအဲ့ငယ်တုန်းကကလေးကဒီဝိဘက်ကလေးတွေရလာခဲ့တယ်အဲ့ဝိဘက်ကလေးတွေကိုဝိဘက်လို့ပြောတာပါဠိစကားဖြစ်နေတယ်ပါဠိစကားမဖြစ်အောင်ဆိုရှင်ညင်လို့ပြောလိုက်ပါညင်ကဟုတ်တော့အဲ့တကယ်လို့မှသူကနေပြီးတော့ညင်ဆိုးတယ်ဆိုလို့ရှင်သူကညင်ဆိုးပြောတာမဟုတ်လားအဲ့ဒါမှမဟုတ်လို့ရှင်ตัวญินก้าวเนี่ยคือเนี่ยญินก้าวอ๋อตรุပြောတော့หรอล่ะเอ๊ะตัวลูกี้တွေကိုတခါတည်းလှုပ်ပေးခြင်းလားခိုင်ပေးခြင်းလားတောင်ဖြစ်တာလေဆိုတာญินก้าวနေမို့ล่ะเอ๊ะအဲ့ဒါလဲဘာလို့ဆိုသူတို့ပို့ပြီးတော့ကြီးလာအောင်လို့သူတို့လှုပ်ခြင်းတာမို့ล่ะဟောအဲ့ဒါဖြစ်တာကွာအဲ့တော့အဲ့ဒီญินเนี่ยဒီမိဘတွေနေပေးတာကွာဟုတ်เนาะမိဘတွေနေပေးတာဆိုတာသူတို့အဲကလေးရောမလုပ်ချင်ဘူး။ဒါပေမဲ့လို့ကလေးကိုလုပ်အောင်အတွက်အဲနည်းနည်းမျက်နှာအထားလေးနဲ့သုံးသင်ရတာပေါ့နော်။သုံးသင်တဲ့အခါကျကလေးကလည်းပဲအဲ့ဒါမြင်ပြီးတော့တခါလဲဟ
ไอ้ลูกนี้อใจแดนไล่เลาะดาวลูกนี้อใจแดนไล่เลาะเด้อรู้สึกเสียอ๋อไอ้เนี่ยอ่ะนี่บ่ล่ะจังซื่ออ๋อวุบะขึ้นมาคนละเอ้อแหละเอ้อกามะกันขึ้นได้กามะกันแหละเอ้อแล้วก็บอกว่าสุดน่ะยินคองนี้หลูแล้วขึ้นออกมาบ่เนาะครับไอ้ตัวบอกว่าสุดเนาะดูหาเบรุมะที่มีไม่ရှိได้หลูไม่ရှိกว่ามีရှိได้หลูนี่แหละเว้ยไอ้ตัวบอกว่าสุดเนาะแกมีเนี่ยตัวเนี่ยสุดแต่ละผิดจ้ะครับนี่ได้มาตัวแม่อ่ะตัวละ49 49เอ้ยแม่49เนี่ยแม่อ่ะ45แม่เนี่ยไงตรงอ่ะแม่มีว่าเยเล่นไม่กว่าแม่เนี่ยแม่มีว่าနေပြီးတော့งาตาด้วยไส้ไปပြီးတော့เลเวล6ดิตัวจูท่าได้เลเวล6ดิบ่วะรูปเป็ดหาฤทธิ์ได้ซินตั้วอยู่ไปပြောတာပဲเนาะตะตีบ้อมาဟုတ်ล่ะเนี่ยอี้ทุ่งตาแลဖြစ်တယ်อี้ทุ่งตาแลဖြစ်တယ်လို့ဆိုရကြသူတို့ပြောတဲ့ဟာကိုไล่ပြီးတော့ဒီလဘိတ်ဆိုင်นี่ตั้วပြီးတော့ဒီလဘိတ်ชอบပြစ်ထားจูပြီးတော့ပြစ်ထားတဲ့ဟာတွေကိုယူလာတာပေါ့ယူလာပြီးအိမ်ကြတဲ့ခါကျသူတို့တော့လောက်ကြတာပေါ့တော့နောက်ထပ်တမျိုးဖြောင်းပေါ့เนาะအဲ့ဒါကိုตัวเนี่ยသုံးလို့ရတဲ့လဘ6ကိုတတမျိုးလို့ဖြစ်ပြီးတော့နောက်ထပ်တမျိုးတော့တုံးပါပေါ့เนาะသူတို့ကတော့မင်းကိုသူတို့ခိုင်းစားတတ်တယ်ဟုတ်ကဲ့နော်ခိုင်းစားတတ်တော့မင်းကလည်းပဲသူတို့ခိုင်းတဲ့ဟာကိုမလွန်နိုင်ဘူးလေကွာမလွန်နိုင်ဘူးဆိုတော့မင်းကလှုပ်နေရပါပဲအဲ့ဒါမင်းကိုအကျင့်လှုပ်တယ်အကျင့်လှုပ်နေတော့မင်းကတော့အဲ့ဒီအကျင့်ဖြစ်တာပေါ့เนาะဟုတ်တာဘုံတို့ဆိုမင်းဆိုတာတော့ကျေတော်မင်းဆိုလို့ရှိရင်အဖေကလည်းပဲအိမ်မှာမရှိဘူးဟုတ်တယ်နော်ဟုတ်အဖေလည်းအိမ်မှာမရှိဘူးအမနှစ်ယောက်ကလည်းပဲအမဲအလုံးလုံးလည်းခင်းလေးလေးနေကြတယ်အကိုကရောကျောင်းမင်းအကိုကတော့ကျောင်းမင်းပါလားဟုတ်လားအဲသူကတော့လူလွတ်ပေါ့နော်လူလွတ်လို့ဆိုတဲ့ခါကျတော့ဟောမောင်ရင်ကိုဘာမှသိချင်းကအလုံးမပေးဘူးပေါ့နော်အလုံးမပေးဘူးလို့ဆိုတော့ဒါမင်းညင်မင်းညင်ဒါပေမဲ့ညင်ရတော့မဲအလကားရတော့မဟုတ်ဘူးနော်ကြောင်းတတ်ပြီဟုတ်ဘူးနော်အလေးကျင့်ရာနေရတာနော်လူကြီးတွေလည်းလေးကျင့်ရတာလူကြီးတွေကနေလေးကျင့်ပေးရာနေရတာနော်အဲအခုဆိုကြပါစို့အဲဒီနေ့မနေ့ကဒီပါအင်ဂျင်လာပြည့်တယ်သူပေါ့နော်ဒါဆိုရင်လည်းသူအင်ဂျင်ပြည့်တာတွေကိုလှုပ်ရင်းလှုပ်ရနေအင်ဂျင်ပြည့်တတ်တာမဟုတ်လားဟုတ်ပါဘူးဥမာတို့ဟိုရင်းဆိုရင်လည်းဒီတိုင်းပါတော့ဗာဥကျော်လွင်ဆိုရင်လည်းဟုတ်တယ်နော်အဲ့တော့ဒါကလုံရင်းလုံရင်းကနေပြီးတော့မှအဲ့ဒါဖြစ်သွားတာကွာနော်အခုကအမေတို့အဖေတို့ကနေပြီးတော့ကိုယ်ကိုဒါမောင်းနေတာပေါ့နော်အဲ့မောင်းနေတာမောင်းနေတဲ့အတိုင်းနေကိုဖြစ်တာနော်ဟောကုသောမင်းဆိုရင်ကတော့အငယ်ဆုံးသားလည်းဖြစ်ပြန်ဖြစ်ပြန်ဆိုတဲ့ခါကျလူလိုက်မှာမဟုတ်လားပြောလေအမေပေါ့နော်ဟုတ်ဘာမှကိုတခါလဲခိုင်းစားတယ်လို့ကိုမရှိပဲနဲ့ဟုတ်ပါတော့ဟောအလိုလိုက်ပါပဲလိုလိုက်တော့လည်းပဲကိုနေခြင်းလို့နေပါပဲပေါ့နော်ကိုနေခြင်းလို့နေတဲ့ခါကျတော့လဲဟောကိုနေခြင်းလို့နေတဲ့ညာမရပါဘူးလားဗျာညာဟောရှားပါဗျာတော့အဲ့တော့အဲ့လိုပြန်တော့မနေချားလေနဲ့တော့လို့ဘယ်လိုပြောကြပါဆိုတော့ငယ်တော့ညင်းနေကိုဖယ်ကြပါတော့เออว่าญีนนี่โอเคพี่ก็ล่ะบาลุออกมาเลยบาลุเตะเลยบาพี่ผู้อย่างด้วยบาลุออกมาเลยถูกเนาะไอ้เราต้วยจ๋าวะเนาะบาลุออกมาแล้วบาพี่ออกมาแล้วเข้าล่ะเนาะบาลุบาพี่ผู้อย่างด้วยบาลุออกมาเลยไอ้น่ะก็ဖြင့်อศีษาเว้หนีลูกก็ผิดผู้อยู่โหเนาะคือว่าไอ้หลุမျိုးหลุศีษาซาเนี่ยหนีมากูลุเตะเนี่ยหาโหကွန်တီရောလှုပ်ရှားဖြစ်နေသိတာပေါ့နော်လှုပ်တဲ့လှုပ်ရမဲ့ဟာကိုလှုပ်ရှားဖြစ်နေကိုကသိပြီလို့ဆိုရင်တော့ဒါတော့ငါလှုပ်ခုတာမဟုတ်တာပဲနဲ့ဆိုတာမျိုးလို့လည်းမနေနဲ့ဟုတ်တော့ပါနော်လှုပ်ခုတာမဟုတ်တာပဲလို့ဆိုတော့မနေပဲနဲ့လှုပ်လိုက်ဆိုလှုပ်လိုက်လို့ရှိရင်အဲ့ဒီလှုပ်တာကကိုညင်ဖြစ်လာပေါ့လို့မလား
เออดูบ่เนี่ยอ่างามลุตับบ่ฮู้ได้ยามลุขึ้นบ่ฮู้เนี่ยหรอไอ้หลุเปล่าแหละตุยบาผิดจ๋าล่ะธรรมดาสิแหละเนาะอ๋อเอ้อล่ะรอลุขึ้นมาฮู้เยลุตับบ่ฮู้เยหลุสาเปล่าเนี่ยรอลุขึ้นเอาไม่เย็นเนี่ยเออลุขึ้นอ่ะสิลุขึ้นก็รอลุขึ้นเอาแล้วลุออกมั้ยลุตับเอาแล้วลุออกมั้ยดาวดอล่ะเนาะถ้ากูบัวมาจู้ไปลุขึ้นมาแหละกูบัวมาจู้ไปลุขึ้นมาแล้วสิ กูไล่ลุสิเอ่อเบลุอโจผิดล่ะมาบ่แลบ่กูบ่รู้แค่ทาลุสิเอ่อเบลุอโจแน่กว่าอโจเป็ดต่อมาบ่แลดาวเว้ยซี้เสียมาบ่เนาะตะเกจ้ะรอบ้าอลุผิดๆเอ้อไอ้หลุนี่ล่ะเลุไล่อืมไอ้หลุนี่เลุไล่ลุสิบ้าผิดเลยตัดตะกว่าล่ะบ่ยอมมาเนาะเอรุเสียลีรุผิดตะวะเดี๋ยวตรุบ่ตัดผู้อย่าเนาะ ตรุยีเตนเนี่ยกว่าตะคายตะคาบ่เนาะตะทีชื่อว่าอีกาวเอ็งเตนน่ะเราอะคุลงอยู่โหลตะละบ่เว้ยน่ะบ่ฮู้ตะละมาไปแหละอืมเอยีเตนพี่တော့คาระยีอะปี้ไปแล้วตาอีปี้ไปแล้วสิปี้ตาไปยัดไล่ไปตั้งยีเตนน่ะตะละพี่น้อตะคายีเตนเนี่ย 3 เลยขัดจ้ะรอบาบิโลบ่ถั่วดาลงมาสุดแล้วขัดจ้ะรอบาบิโลบ่ถั่วดาหลุแล้วสู่บ่ติดรู้บ่เนาะเอตั้วจี้บ่เอาหลุสุดแล้วขัดจ้ะยังบ่ผิดยังบ่ผิดอืออีอะเปดตินท่าล่ะอีบาโลบ่ผิดอ่ะดอกบ่เนาะอือพอเนี่ยออกกะไปกะนี่บ่ขัดแล้วตินได้ไปกะนี่บิโลสู่อะเปดกะบ่ผิดรู้สุดแล้วขัดจ้ะอะกูรู้เปลี่ยนถั่วดาบ่ล่ะตินต้องก็รอผีๆเว่แต่มาผิดเว่ตั้วรอแท้จ้ะผีอาเนี่ยเลยนะ เนี่ยๆไม่ทิ้งตามมาบ่เนาะไอ้တော့เอ่อง่าเอาไอ้หลุပြောได้ขาจ้าถ้าเลยฮ่าเค้าเนี่ยเลยอ่ะกูยีตินได้หาโหดคาเบลุบ่มันผิดบุล่ะหลุสุดหาမျိုးเปล่าบ่เนาะเออไม่ติดหูเลยหลุပြောได้บ่เนาะฮ่าหลุดีไปเกลี้ยงเดี๋ยวนี้จะหลุลาติหลุตั้วติหลุเสร็จตาเว้ยหลุถ้าเนี่ยเหรอหลุบ่ได้ยัดตะคาได้ชุบถุยไปแล้ว ตีเสียเนี่ยนอกนี่หลุแลบ่ถ้าตะเกรอหลุไอ้หลอกนี้กูลุเตะหาเสร็จเนาะถ้าเบลุผิดแล้วถ้าเบลุมาเบลุนี่ล่ะสาเบลุนี่ตีอ่ะมาเว้ยบ่ล่ะเนาะไอ้หลุตีถ่าปีบาอเสียงแล้วปี่บาบ่ล่ะแกไอ้หลุสิเนี่ยเนาะไอ้ตีชาลิสุยแล้วดูไอ้หลุอ่ะอลุเปี้ยน่ะบ่ฮู้บ่ได้ว่าตุ้มมาไอ้อี้อี้อ่ะแล้วไม่ใช่เนี่ยผิดแต่ด้วย พ่อมาผิดผู้เลยเปล่าจ้ะเนาะนาวว่าตะฮีตะฮีเนี่ยตัวเลยไอ้หลัวผิดๆๆๆล่ะบ่เนาะถ้าเลาะออกมั้ยเนาะกูว่าดิไอ้ตาโหเอ็งว่าตู้จ้องได้เลยไอ้ตาไม่ผิดว่ะเออดิไอ้ตานี่ไปยีก้องบ่ล่ะวะเนาะยีบ่ล่ะรู้สึกที่มาแล้วยีดิผิดเนี่ยยีบ่ล่ะรู้สึกเบลุบ่ล่ะแลรู้สึกอะไรพี่เอาเลาะออกมาบ่ล่ะเนาะบ่จ้องยีบ่ล่ะเลย เออล่ะเนาะยอมแล้วอกุไล่มาบ่ยีสระยีฤาไว้ก็อยู่แต่แท้ก็ชื่อนี่คือยามาบ่เนาะเออไอ้หลุบ่เนาะเอออะမျိုးสรแล้วไอ้เราก็ไล่จี้ได้อลีถาไม่ชื่อหูสวยเออด้วยขอบ่ก็เนาะด้วยขอสระตู้ชื่อนี่ได้หาโกกว่าตะเกเล็ดด้วยอึดเนี่ยตีดาบ่เอาได้อยู่เนาะชื่อนี่ได้หาโกใส่เนี่ยตีอ่ะใส่เนี่ยตี เนี่ยเยอะไปลุลาไปลุผิดมาไปว่ามาก็ตั้วจี้เนี่ยมาแล้วหรอเออไอ้หลุမျိုးหลุขี้ไล่มาตะคาแล้วเปลี่ยนตัวล่ะบ่เนาะไอ้หลุမျိုးหลุไม่ด้้วยเหรอติอยู่กว่าเฮาแต่ด้้วยได้ด้้วยได้สว่าแค่ตาบ่ฮู้เออไม่ใช่ตาโหด้้วยตาแล้วเว้ยผิดๆนี่ตาดีแล้วเนาะไม่ใช่ตาด้้วยได้สว่าเนาะตะแกอภิเษกก็ไม่อยากรู้หรอกตะแกอภิเษกตะแกอภิเษกတော့กูอ่ะเปลี่ยนท่าล่ะบ่ฮู้ ถ้าดิเสร็จด้วยอ่ะบ่เนาะถ้าเว้ยเบี้ยดิเบ้ต้อมบ่ว่าถ้าบ่ผิดมาว่าเว้ยเบลุนี่มาว่าแล้วซะด้วยอ่ะแหละเนี่ยไอ้หลุด้วยไล่ลุชิงก็รอถ้าตู้อิ่ได้ด้วยล่ะผิดแต่ด้วยบ้ามาหลุนจู้ล่ะแล้วบ่ป่าวอ๋อเออไอ้หลุสรตาก้าวเนี่ยก็บอกมาบ่เนาะเออตัวนี้ไอ้หลุเว้ยเลาะออกไปเว้ยเนาะตะเกรอไอ้ลูสรหา ไอ้หลุမျိုးหลุอตวยเลอตันยันရှိတယ်လို့ဆိုလို့ရှိရင်ဒါအတော့မကြတယ်လို့ဖြစ်တယ်ဟုတ်နေ
တကယ်ကိုအတုံးကြတဲ့လူဆိုလို့ရှိရင်လည်းပဲဘယ်နည်းနဲ့ဖြစ်ရဒီသူဟာလေနတော်လူမဖြစ်နိုင်ဟုတ်ပါတော့အဘုဒ္ဓံနဲ့လူပဲဖြစ်ရမှာပဲလို့သူပြောနေတယ်နော်အဲ့ဒီအဘုဒ္ဓံနဲ့လူမဖြစ်ရခြင်းရဲ့အကြောင်းတည်းမှာတော့နံပါတ်၁ကကာကွာအလေးထားမရှိတဲ့အတွက်မလုပ်ချင်ဘူးအဲ့လိုမျိုးလို့တွေးကိုလည်းမတွေးချင်ဘူးမြင်နေတာတွေးကိုလည်းမတွေးချင်တော့တဲ့အတွက်မတွေးဘူးလို့ဆိုတဲ့ခါကျတွေးရပါတော့အဲမတွေးတော့သူကလုတ်တဲ့ခါမှာစိတ်လည်းအဆင်လည်းပြည်တယ်လို့လည်းမရှိဘူးပေါ့နော်စိတ်ပြေလို့ယူတယ်စိတ်ထဲကကိုကဘာပဲလို့ဖြစ်မှာဘာပဲလို့ပြောဘာပဲလို့ဖြစ်မှာဆိုတဲ့အတိအမလာဘူးလို့ဆိုတဲ့ခါကျတော့နောက်တိနောက်တော့ကြီးလို့ဆိုတဲ့ခါကျအဲ့လိုဝင်ပြပါတယ်လို့ဆိုဖြစ်တော့ဟုတ်လားအဲအဲ့လိုမျိုးလို့ဖြစ်သွားလို့ရှိရဲ့အပြင်းတယ်လို့ဆိုတာဖြစ်ပြင်းတယ်ဆိုတဲ့အရာတကယ်တော့လေဒီပစ္စည်းချင်းတရား6ပါးလည်းပါပြင်းတယ်ဆိုတာခုပါတယ်ရနော်အပြင်းချင်းတရား6ပါးဆိုတာကြားဘူးတယ်နော်ပစ္စည်းချင်းတရား6ပါးဆိုတာလည်းအဲပစ္စည်းချင်းတရား6ပါးတည်းကလည်းပဲလူတွေရောက်ကြတာရဲ့ဒီလားအဲ့ပစ္စည်းရတရား6ပါးတပါတောက်စားမူရတာလဲဟောတွလည်းပဲပစ္စည်းရတရားတပါးပါနောက်တစ်ခါအလောင်းအစားအခစားလုတာလဲသူလည်းပစ္စည်းရတရားလည်းပါတပါးပါတကယ်တော့အဲ့ဒါလည်းပဲဘသူမှဒီအလောင်းအစားအခစားလုတာဟာပစ္စည်းရတရားဖြစ်တယ်လို့ဆိုသိသဘောမထားရုံရတော့အဲ့လိုပဲတောက်တာစားတာလေးလုလို့ရှင်လည်းပဲသာပြည့်ပြင်းတရားလည်းပါပါတယ်လို့ဆိုစိတ်မသိချင်ဘူးရနော်ဘာလို့ဆိုတော့တောက်တာကိုမုန်းတဲ့သူဆိုတာတစ်ခါတည်းနဲ့ပါပဲဟုတ်တယ်လားနော်တောက်တာမုန်းတဲ့သူဆိုတာကဘာလို့ဆိုတော့ကိုရှိရလူကတောက်တယ်ကိုနဲ့အတူတွဲပြီးနေရတဲ့ကိုတဲ့ဂုံသိမ့်ရှိရလူကတောက်တယ်ဆိုရင်ကိုလည်းတောက်နိုင်မှတော့ဟုတ်တယ်လို့လူဖြစ်တာမဟုတ်လားဟုတ်မတောက်နိုင်ရင်တောင်းပါပဲကွာသူအစင်မမိတလို့လို့လို့ဖြစ်တာပါတော့အဲ့တော့ကိုရှိရလူကမားလာတဲ့ခါကျကို့အမားတွေပြင်တယ်လို့ဖြစ်နေကြတော့သင်တောက်တာလည်းမားတယ်အလောင်းသားကစားလုပ်တာလည်းမားတယ်သူအကောင်းမှဝှချင်တယ်အကောင်းမှစားချင်တယ်အကောင်းပစ္စည်းမှသုံးချင်တယ်ဆိုရဲအားလည်းဒါလူတွေပါရှိတာပဲမဟုတ်လားရှိအဲအဲ့ဒါလဲပစ္စည်းတရားပဲကြတော့ပြောနောက်လိုက်တာဟုတ်တယ်အဲ့ဒီတက်မှာတကယ်ကိုအပြောနောက်လိုက်တာပဲဒီတက်မှာဘယ်ငိမ့်မှကြည့်ရင်လဲဘယ်ဇတ်မှကြည့်ရင်လဲဘယ်ရုပ်ရှင်မှကြည့်ရင်လဲဒါလည်းအပြောနောက်လိုက်တာမဟုတ်လားတကယ်တော့ရုပ်ရှင်ကြည့်ရင်လဲဆိုဒီရုပ်ရှင်ကဘာအကြောင်းအရာတွေပြောနေလို့လဲဒီဇတ်ကဘာအကြောင်းအရာတွေကိုပြနေလို့လဲဟုတ်တယ်လားနော်တကယ်ဖြစ်ရပါတော့ဒီအငိမ့်ကဘယ်လိုအကြောင်းအရာတွေကိုရှာနေလို့လဲပြောင်းကိုမလုပ်ကြပါဘူးညာတော့သူကတာကြည့်ရင်ပျော်တာပဲရှိပါလေဟုတ်တော့ပျော်ဖို့ရန်အတွက်ပဲရှိတာတော့အဲအဲ့ဒါတကယ်ကိုပါတယ်ခါတော့ဒီနေ့မှာအဲ့လိုအငိမ့်ကြည့်တာဆိုတာသာတော့အစားတောက်တွေပါလေစားတယ်ကောင်းမှစားခြင်းလေဟုတ်လားအဲ့ဒါကလည်းဒါကိုကိုကိုသုံးပါကြပါအကောင်းကိုမစားကျင်နဲ့ကွာဟုတ်တယ်လားနော်ဘာဖြစ်လို့အကောင်းမှကြဲရတာလဲလို့ပြီးအကောင်းကြိုက်တယ်ဆိုရင်လူပြစီရင်တရားလည်းပါတပါဝင်သွားမစိုးလို့ပေါ့နော်ဒါပြန်အကောင်းမစားရဘူးလားလို့မေးရင်အကောင်းလည်းစားရတဲ့ခါသားမှာပေါ့စားတာဘာဖြစ်လို့စားတာတော့အကောင်းဘာဖြစ်လို့စားတာတော့ဆိုတော့တကယ်တော့အကောင်းစားလိုက်ရင်အကောင်းကလည်းပဲလူမအားရဖြစ်စေတော့ဟုတ်လားဟိုလိုတရားသားတယ်လို့စားတယ်ဟုတ်တော့တော့တကယ်တော့ဒါသာမန်ဒီအချုံမဟုတ်တဲ့ဟာတွေစားရတဲ့သာမန်အစိတ်မဟုတ်တဲ့ဟာတွေစားရတဲ့အားရတော့ဘူးဖြစ်စေတော့ဟုတ်တော့ဘောင်းနေတော့အားရဖြစ်တာရင်းနေမတူဘူးဟုတ်တယ်မတူဘူးပေါ့အဲ့ဒါအားရအမြင်နဲ့စားရပါအကောင်းအမြင်နဲ့စားရမှာမဟုတ်ဘူးဟုတ်တော့တော့အဲ့တော့တကယ်အကောင်းစားလဲအကောင်းအမြင်နဲ့မစားနဲ့အားရမြင်တယ်ပဲသာအကောင်းဝှချင်လာလည်းပဲဝှချင်ကြတာပေါ့နော်အကောင်းမို့လို့ဝှချင်တာမဖြစ်နဲ့သူ့မှာလုံခြုံမှုအပိုင်းဆိုင်ရာနဲ့တော်တော်ကြီးကောင်းတယ်ဘာလို့ဆိုတော့အကောင်းအဝတ်ကကျော်လို့လဲလွယ်တယ်ကွာဟုတ်ကောပြီးတော့လည်းခိုင်ခန့်မှုကလည်းရှိတယ်ကွာအယောင်ဆင်းတော့ကွာတော့လည်း
ဘာမှသိမပြည့်ပြည့်ဘူးလို့ဆိုတဲ့ခါကျတော့ဒါဟန်ကြတာပေါ့နော်အဲ့တော့သူတို့ကတော့ကောင်းလို့ဝှချင်တာဆိုတာထက်ဒီအတုံးကဟုတ်တယ်ဘယ်လိုအတုံးကြလို့ဆိုတော့အဲ့ဒီအမြင်နဲ့ကြည့်ပြီးတော့ဒီအကောင်းစားချင်တာတော့အကောင်းဝှချင်တာဆိုတာဖြစ်ရပါတော့အဲအဲ့အရာမျိုးဘူးဆိုရင်အဲ့ဒီသူလဲပြက်စီတာပဲဒါပေမဲ့တို့လူတွေအကုန်လုံးမိပါဟာအကောင်းစားချင်တာဟာလူပြက်စီချောင်းဖြစ်တယ်လို့သိဦးရနော်အကောင်းဝှချင်တာလဲလူပြက်စီချောင်းပြက်စီရင်တရားဖြစ်တယ်ဆိုတာမသိဘူးနော်အထူးအဖြင့်မိန်းကလေးတိုင်းအကောင်းဝှချင်တာပဲနော်သူတို့ကလည်းအပြူဖြစ်နေပြီလို့ဆိုတဲ့အခါကျတော့သူတို့လည်းလူတွေကနေပြီးတော့ကြည့်နေချင်တယ်မဟုတ်လားကြိုက်စီကျင်တယ်ပေါ့နော်ကြိုက်စီကျင်တယ်ဆိုတဲ့ခါကျသူတို့ကလည်းလှထက်လှဖြစ်အောင်အပြည့်ရှင်းကျင်တာပေါ့နော်အဲ့တော့ဝင်းမော်တို့ရဲ့အမေပေါ့နော်ဝင်းမော်တို့အမေမှာအမတယောက်ရှိတယ်အဲ့ဒီအမကြီးတယောက်နဲ့ညီမနှစ်ယောက်ရှိတာပေါ့နော်အဲ့သူမျိုးသမီးတွေကပေါ့ဒီကမွေးရတယ်မှာညီမအမကြီးကနည်းနည်းပါသရခံလေးမူတယ်ဟုတ်နော်ပါမပါမူတယ်ဆိုလဲအကောင်းဒီဝတ်တာတွေပါလေတော့ဝှချဘူးလို့တော့မဟုတ်ဘူးပေါ့နော်အဲ့ဒါမှဝှချနေဆိုလည်းပဲဖြစ်တဲ့ပုံရှိဘူးအဲပြောပြတာပေါ့နော်အဲ့တော့မင်းကုန်းလာနေကြတာဟုတ်ပဲဒုတိယကောင်ကစစ်ကာလာဆိုစစ်ပြေးနေရတာပေါ့နော်စစ်ရှောင်နေရတာပေါ့အဲ့တော့ဒီခါလဲအဲ့လိုမျိုးလိုမိုးတာကိုအဲ့လိုမျိုးလိုမလိမ့်တာကိုပြောတဲ့ခါကျအဲဒါဘာလို့လဲရပါတော့ပြောတယ်ဘယ်ယောက်ျားငါကြိုက်နေဘယ်လုံလို့ကဲအဲ့လိုပြောတာလေဗျာနော်ဟုတ်ပါငါလိမ့်နေလို့ကြိုက်ပါရဲ့အဲဒါယောက်ျားကြိုက်ဖို့တော့လုံနေတာမှမဟုတ်ပဲလို့ပြောတယ်ဒါယောက်ျားမြူးချုံလို့ပြောတယ်ဒါကြောင့်မလို့ကကောင်းကောင်းကလည်းမိုးချဘူးအကောင်းကိုမပြင်းညင်ဘူးလို့ပြောရတယ်လားတကယ်လဲသူကတော့မရသွားဘူးအဲသူညီမဖြစ်တာကတော့အဲဝင်းမော်တို့ရဲ့အမေဖြစ်သွားတာပေါ့နော်သူညီမကတော့အဲလိမ့်ကြချာလိမ့်လို့ပါးကြချာပန်လို့ပေါ့ကအနှပြင်းတာပေါ့နော်အဲ့တော့ဩသူကတော့အိထောင်ပြုတ်ကျင်တယ်ဟိုကတော့အိထောင်ဝင်ပြုတ်ကျင်ဘူးလို့ဖြစ်သွားတာပေါ့နော်တကယ်တော့အိထောင်ပြုတ်ကျင်တာလဲကောင်းတာပဲကတကယ်ကြတော့ဖြစ်ဒီတော့ပြုတ်နေတာလဲကောင်းတာပဲလို့ဆိုတာသူကအိမ်ထောင်မပြုတ်နေတဲ့အခါကျတော့သူယောက်ျားမရဘောတော့ကဲသူညီမကလေးတစ်ယောက်မွေးရောကလေးတစ်ယောက်မွေးတော့ပထမရင်းပေါ်ပါပထမသားရဲ့ပထမသားရဲ့ဒုတိယသားပေါ့နော်ဒုတိယသားကိုစွန့်ရယူပြီးတော့မွေးသားလိုက်တာဟုတ်တော့အဲဝမ်မော်ရူရဲ့အထက်ကနှစ်ချက်နှစ်ချက်မြောက်သားပေါ့နော်အဲ့ဒါကတော့သူ့ရဲ့မွေးသားသားပေါ့သူ့မွေးသားသားသူပြောတယ်မန္တလေးရဲ့အကြောင်းနေစေဘယ်အကြောင်းဖြစ်သူမရောက်ဘူးလားမရှိဘူးလေဘာလို့လို့ဆိုတော့သူ့ကလေးကိုလိုက်ပို့ရတာလေလိုက်ပို့ရဆိုပို့ပြီးပြန်သွားလိမ့်ပြန်သွားလိမ့်မယ်လို့မအောင်မင်းနေတယ်အဲ့ကလေးကြောင်းချင်းအထိအကြောင်းမှသူကနေရတာလေ။ကဲသူကလည်းမှားလိုက်တာနော်။ဒီကလေးကိုဒီခါတဲ့ကြောင်းပြောင်းအောင်ပေါ့ကွာ။ကြောင်းပို့တယ်ဆိုတာပို့ရုံပို့ထားခဲ့တာမဟုတ်ဘူး။ဒီကလေးကြောင်းမပြန်မချင်းအထိသူကလည်းကြောင်းရဲ့တနေရာအစ်စ်ပြအောင်တူတော့ကနေပြီးတော့ဆောက်ရတာလေကွာ။အဒီကြောင်းမဟုတ်သေးလို့ဟိုကြောင်းပြောင်းလဲဟိုကြောင်းလဲကြောင်းသူကြောင်းလည်းသူမြောက်တခုတည်းကြောင်းရလို့ကောင်းမရှိဘူးလို့ပြောတာပါကွာပြက်သွားတာပါပဲကွာတော့တကယ်တော့ပြက်သွားတာပဲသူတို့ဒါစိတ်ဆင်းရဲသွားတဲ့ပုံရှိပါတယ်အိမ်ထောင်မကြတာပါကွာတော့ဟိုးဟိုးကလေးမွေးရမယ်သူတယောက်ကတော့ဖြင့်သူလုံနေတော့ဖြင့်ကလေးတော့မွေးပါပဲမဟုတ်လားအဲသူကလေးလည်းမမွေးဘူးလို့ဆိုတဲ့အခါကျတော့အဲ့တိုင်းပဲအဲ့ဒီကလေးရဲ့အလိုလိုက်တာပါပဲไอ้กะลีแลกะลีแฟบิဖြစ်သွားတာပဲอืมไอ้ဖြစ်သွားပြီးကလာတကယ်ไอ้กะลีแลမချမ်းသာသူလည်းမချမ်းသာပါပဲอืมအဲ့လိုဖြစ်သွားတယ်ပြောဟုတ်လားအဲ့လိုသူလူတာတော့ဖြင့်လူဟာ
ဘလို့လောက်တာရဲ့ပင်မတော့ဒါရှိရမှာပေါ့နော်ညီအမြဲတော့ရှိလို့ရှိရမှာပေါ့နော်ဘာတဲ့တူတယ်လို့ဆိုရင်စားကြရကိုစားတယ်ဆိုရင်ဘာကြောင့်စားတယ်လဲရဲ့ဝတ်စရာဝတ်တယ်လဲဆိုရင်မကောင်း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 ဒါဘာကြောင့်ဝတ်တယ်လဲအစားလဲကောင်းကောင်းမကောင်းကောင်းဘာကြောင့်စားတယ်လဲဒါတော့တစ်ခုတိုင်းတစ်ခုတိုင်းကိုရမယ်ပေါ့နော်အဲ့လိုမျိုးလို့အမြင်ရှိရှိနဲ့သုံးဆောင်တတ်တယ်လို့ဆိုလို့ရှိရဲ့ဒီတော့ဘယ်တော့ဘယ်တော့မှမတိမ်ငေါနိုင်ဘူးပါတော့ဥပမာငါတို့ကားမောင်းတဲ့ဦးတင်ကိုဦးတင်ကိုဆိုလို့ရှိရဲ့ကားပေါ်မှာပြောလာလိုက်တာနော်အာသုံးတင်ရပါတော့ပြောမစွေတော့ဦးခါတဲ့ကဘာမှာဘယ်နိုင်ငံသေးသေးရောဘယ်နိုင်ငံကြီးကြီးရောမကြောက်ဘူးပြန်နော်အဲ့ဒါဘာလို့တာလဲလို့မေးရင်သူစိတ်စိတ်ဆက်ဆက်တွေးခေါ်တယ်လို့ဆိုရအထိပယ်ပဲပေါ့နော်သူ့ရဲ့ငရုတောင်တရားကောင်းခေါ်ရလို့သူသိသွားတယ်လို့ဆိုပါပြောခဲ့တယ်ကအဲသူ့ရဲ့ဒီအိမ်ကိုလာကြတဲ့ဇီးဝယ်တွေတို့ဘာတွေလို့ဆိုရှင်သူပြောနေရတာပဲလို့ပြောတယ်ပေါ့နော်ဒါငရုနဲ့မတွေ့သေးခင်ကလည်းကြည့်ရပေါ့နော်ตัวเลยหูได้ซ่าเลยกว่าตูซาติอ่ะเลยฮะตะบุไอตะบุไอซ่าเลยตะบุไอซ่าสรุปอกุตอโซตันเมรุโซตันเมรุหนีได้ไอ้หยัวบ่เนาะตะบิขุนเนี่ยตะบิขุนเนี่ยตองไปกูตะไมล่ะโหอย่างเดียวก็ได้อือโหเนาะตัวตะบุไอสรุปอ่ะตัวเรียกอนาคตนิ้วตาเนี่ยอนาคตกูตะไมล่ะโหได้เนี่ยกูเลยไม่ถูกอ่ะง่ากูบอกล่ะบ่เนาะอ่าหุล่ะอีล่ะล่ะไม่อ่ะเหรอหุบ่ถูกหรอกลูกแท้ๆแล้ววุ้ยห่าเลยทีเดียวตะกู้เองก็นี่ชื่ออยู่ล่ะอ่ะบ่วะไอ้มีญาณนี่เหมี่ยวกูลาให้กันตะกู้เองเนาะตะกู้เองก็นี่ชื่อล่ะมาบ่ได้หยังบ่วะไอ้မျိုးตาหยังမျိုးตาก็นี่มาตะคาคุณน่ะกินว่าแล้วเว้ยลูกค่ะจะหยอกล่ะบ่ตาแต่เดี๋ยวอู้ลูกค่ะไอ้แต่สู้ๆล่ะก็เพียงလူတွေပြောကြတာတောင်သိမပန်ဘူးလို့ပြောကြသူပေါ့နော်။သူနှစ်ဘူးအိုင်ကနေဘယ်လိုလှုပ်ပြီးတော့ရုံရင်းကန်ရင်းနဲ့နေမှာပေါ့ဒီလား။အေးခုနဆိုစိတ်ငယ်ကိုရောက်တာလေ။စိတ်ငယ်ရောက်တာမင်းသူစိတ်ငယ်ဆိုလို့ရှိရင်သူ့ဆိုင်ကြီးကအကြီးကြီးပဲဗျာ။အထဲတွေဘာတွေရောက်နေဆိုရင်အထဲသားပန်းအထဲဆိုင်နေမှာပဲနဲ့။ကားရဲ့အယုတ်တွေနဲ့ဗျာ။သမေဝုတ်တယ်ဟာလေသမေဝုတ်လို့ပေါ့ကွာအဲအဲ့လိုမျိုးတွေနဲ့ဆိုတော့ဘယ်သူတော်တော်ကြီးရယ်လို့ပြောရမှာပေါ့နော်အဲ့ဒါလည်းတစ်ခေါက်ရောက်ခုလာတယ်သိရပါတယ်ခုလာတော့စီစီဆက်ဆက်လောက်တာကွာဟိုမှာစီလေးဘလောက်ကုန်ပါဆိုရင်ဟိုအဲ့ဒီဘလောက်ကုန်ပါအတွက်နင်းနေမှကိုသူအကုန်မခံတာရတော့စီရောက်သေးတယ်ဗျာသူကစီသာဆက်စီပေါ့ပါနော်အဲ့ဒါစီရောပါတော့เนเน่มาโกเอ้าอะขึ้นมากันหุเดะขึ้นมากันจ้ะเอ้าบาเลยรู้สึกอัจฉะเนอละเนอกုံลงตีอ่ะเนาะเอดิเตียธรรมะโหยောက်ตาแล้วเว้ยอะดุตีนี่เดเตียธรรมะโหยောက်ตาตูเนนี้ซะเลยยောက်ตาโอ้เนาะตะเกไดก็กระดูเปียวลุยောက်ตาพอกูตู้เยไอ้หลูမျိုးหลูอาจารย์โจฤินเนี่ยฆี่ตะเดอะเลถาชื่ออ่ะนี่ไปแล้วตุ๊หลูတွေကိုလည်းအကြောင်းကျိုးတွေနဲ့ပဲသူကပြောထင်တာဆိုလည်းမကြ။အဲအကြောင်းကျိုးတွေလည်းငါတို့ကပြောတာကတော့တော်စီတတ်တာဖြစ်သွားတာပေါ့နော်။အဲအကြောင်းအဲကြောင့်တော်စီတတ်သွားတယ်လို့ပြောပါခင်ဗျာ။အဲအဲဘောလုံးတိုးတက်သွားတာလဲလို့မေးရင်သူကစီတတ်လို့ပဲပေါ့။ဟုတ်ပါတော့။အဲလိုမှမတွေးတော်နိုင်ရင်စီတတ်ဘူးရနော်။အဲတော့အဲလိုမဟုတ်ပဲနဲ့တကယ်ကိုအကြောင်းနဲ့အကျိုးနဲ့ကိုวันไหนที่จะเอาลงออกมาเปียเนาะเบลูมันอาจารย์นี่อโจฤาโหเป็ดเสียเนี่ยมุยศีวาฤาตုံးเนี่ยรู้เนาะอุบมาฤาคู่มันโตยะตะเป็ด5นิปีတော့เบ๋เลยกว่าพี่วาฤาละเป็ด5นิปีเบ๋เลยเนาะโหล่ะเสียเลยอุบมีเนี่ยอ๋อเสียมาโอเคๆเสียเลยละ5นิปีတော့กว่าโอเคๆအဲ့ဒါလိုလိုက်နေဥပမာနဲ့ပြောသေးတာတော့အဲ့ဒါဟုတ်ရင်တော့ငါးနှစ်ပြည့်ဖို့အတွက်ဖေဖော်ဝါရီလအထိနေပါတယ်ဒါလိုပြောတာပေါ့နော်တကယ်တော့ဟုတ်ဘူးကွာတကယ်ကြပါ
ကန်းနေကန်းနေမပြည့်သေးလို့ကန်းနေပြည့်ချင်လို့လိုက်နေမယ်လို့ပြောတာမဟုတ်ဘူးဟုတ်ပါတော့ဒီမှာသူ့မှာအကျက်ရှိတယ်တို့ဒီဘုကိုမှာအကျက်ရှိတာမဟုတ်ဘူးဟိုပဲမြို့ကကျော်ပါပဲမှာသူမိမတယောက်သူမိမဖြစ်ခဲ့ဝင်ရှိတယ်ဟောအဲ့ဒီသူနဲ့ဆက်မိတာသူတို့သွားလဲလိုက်ကြလားဟောတော်တို့တဲ့ဘယ်လိုလဲဟောအဲ့မိမမရှိဘူးအဲ့တော့ သူတို့သွားတော့ပါလေကချင်ပြည်နယ်ပဲရောက်နေလေချင်ပြည်တယ်လဲဘာကံတော့မဟုတ်ပါဘူးဟိုထဲမှာဖမောက်တွေ့ရပြမော်တွေ့ရမြောက်နားစီပေါ့ကွာအဲ့မှာရောက်ကိုတော့တော့ပြန်ရောက်လာသူသားတယောက်လည်းရှိတယ်သူနေရတယ်ပါသူနေရတော့ပိုက်ကြီးပြီးနေတဲ့အချိန်မှာသူသမီးကိုသူ့အမေကလာခေါ်သွားလို့ပြန်ပါသွား โอเคป่ะตุ๊ตุ๊มี่อ่ะเออตุ๊มี่ป่ะบ่เนาะเออเบลุลามาป่ะเอลุเลียวပြောถ่าบ่ป่ะดีล่ะดีหยอดได้เฉยๆเบลุลามาป่ะรู้เปล่าเอาตุ๊ตะเกณฑ์ติติจาเราบ่ပြောถ่าเออไอ้ตุ๊มี่มาหยอดแล้วตีตัวอยู่บ่เนาะตีตัวเราเฮาเดตั้วไก่ป่ะเลยเอลุเอซอโหรึโดเฮาซอบ่าแล้วตุ๊กวยก้าก้าไปตั้วอีล่ะเนาะ ก้าเลยก็ได้ก้าไปทีเดียวสุดแล้วก็บ่มีก้าไปเนาะโตบ้านนี้เลยเว้ยโหรินทร์ก็เลยลาเลยกูท้วนตีตรงนั้นแหละสุก้าไปเออถูกต้องเลยเอาถูกต้องเลยก้าเนี่ยไล่ปู่อย่าด้วยโตหลูนี่ชื่อจังว่าแต้กูวงบลีอุเนี่ยถูกแล้วป่ะเออรู้ป่ะตะเนี่ยตรุละจ๋าล่ะแหละไอ้ก้าไปเลยล่ะไอ้ก้าเนี่ยตั้วเลยล่ะ ไม่ด้วยเหรอถ้าตัวไปมาแล้วไม่ด้วยเหรอตูตาแล้วไม่ด้วยเหรอวะนะไอ้แม้อาจารย์จ้าไล่ได้ขนาดเราตูตาสู้ผีวนเปลี่ยนรู้เลยวะโกญนี้เนี่ยเว้ยยังป่าตัวเลยขนาดเราตูก็ด่าตูตาหลุดออกผิดน่ะบ่ตาผิดนี่ไอ้ตัวตูเอาแต่เอาไปซะ 5 ตัวเตียนปี้ไล่ปี้ไล่တော့หัวแล้วเว้ยลุ้มๆเนี่ยเสร็จแล้วจะไปหาลุ้มเนี่ยเดี๋ยวเลยสุดาแต่ก็น่ะเทยอเล่าไปชื่อเลยรู้จักอ่ะอืมแล้วสออะไรมางากันลุ้มไล่ได้สุดาอืมตัวอยู่ออกไปมาบ่เนาะเอองากันลุ้มไล่ได้คือนอกจากแล้วไอ้เมบ้าแล้วเว้ยตู้นี่โหลาได้ตู้เลยเสร็จชื่อเลยสอแล้วเสร็จผิดนี่มาบ่ว่าอืมยังคงอยู่เหนื่อยรู้เลยจ้าเลย ก็อยากกลับมาไม่ใช่เลยตุ๊ยอ่ะเว้ยทีมาบ่เนาะเออสรุปแล้วก็ไอ้น่ะด้วยตัวเลยลาขึ้นน่ะบ่กว่าเนาะงาที่มามันเนี่ยรอรู้ตัวก็เปล่าไล่ตาออกน่ะอืมโอ้แม่นไหนแล้วแหละอะปฏิบัติขาเลยตะคู่ขึ้นน่ะอ๋อไม่รู้เออปฏิบัติขาขึ้นเนาะถ้าคือถ้าเห็นทุกข์มาเนี่ยงาเปล่าถ่าผู้เลยว่ะอืมบ้านนี้เลยตัวคักๆน่ะปฏิบัติขาขึ้นเลยว่ะ อู้อู้หยอดเนี่ยแหละเว้ยงาไล่ดันถ่ายเนี่ยตัวที่ดันถ่ายเนี่ยกูหยอดจะถ่ายเนี่ยโหเปียกูหยอดคันก็ถ่ายไปแล้วตัดแค่ได้ปุ๊บเนี่ยคันอ้อเหรอเปียกูหยอดเลยเว้ยพ่อตัวเลยไม่ได้อยู่อ่ะเนี่ยอย่าพี่จ๋าเปียกูหยอดมาเลยว่าน่ะเออเนี่ยอย่าพี่จ๋าตัวไม่มาอู้หยอดไม่มาเลยลาไปว่าต่ออ๋อ อาชีพอ่ะดอกตัวเอาหลอกจิตเราแต่ปฏิบัติขาขึ้นจ๋าเราล่ะรู้สึกว่าเออแค่รู้เอาหลอกจักเนี่ยหรือเอาขายาขึ้นไปเคยเนี่ยอย่าไปเดินสู่เนี่ยจะเจ้ามาท้าอู้รู้เออรู้เปล่าถามบ่เนาะรู้เปล่าถามขาจ๋าเอาแล้วดูแล้วว่าถ้าเอาดอกอรุชีก็ยังไม่พูดกันตลอดจิตตาเราบ่ว่าที่มายาขึ้นเนี่ยจ้าล่ะเดี๋ยวรู้แค่เออเสร็จแล้วแหละถ้าพากันน่ะเปลี่ยนเนาะหรอกครับ ว่านี่ลาไปพุ่งเนี่ยเปลี่ยวให้ดาวอ่ะนะตัวเปลี่ยนลาดาวอ่ะเดี๋ยวนี้เนี่ยไล่ดาวบอกว่าเออเดี๋ยวมึงรู้ว่าตะคาเปลี่ยนลาได้ขนาดแล้วเออรู้ว่าปีศาจอ่ะไปเปลี่ยนลาได้ขนาดแล้วเจ้ามึงลาร้อนเนี่ยตัวไอ้นี่ไอ้กูหนีรอดบ่เนาะไอ้นี่หนีรอดอยู่แม้ไอ้นี่กูทุบขึ้นไปไอ้มาไม่เข้าดาวเลยเออกูอารุดีเปลี่ยนแหละไอ้ที่ไปที่ไล่มาเนี่ย
သူဝိမာကိုပြောတယ်ကြာငါတို့ကခေါ်လို့လို့ဘယ်လိုပြောတယ်လို့ပြောတာပဲဘယ်တကယ်တော့လည်းငါတို့ကခေါ်မှလဲပေါ့နော်အဲဒါပဲသူလိုက်မယ်ပေါ့လိုက်မယ်ဆိုတာလည်းငါတို့ဒီနေပဲလို့တော့မပြောပါဘူးခါတာဒါပဲလို့လည်းပဲနေတဲ့ပုံစံမျိုးလို့လုပ်နေပါပေါ့နော်အဲဝိမာကြီးလည်းသွားမှာပေါ့တကယ်ကြာဟိုပြောလို့ဆိုရင်တော့ဩသူလည်းညှန်းလိုက်တာပေါ့အဲ့ဒီဘယ်အနေဖြစ်နေရလဲလို့မေးရင်သူ့ဝိဘက်တရားနေဖြစ်တာမဟုတ်လားသူ့ဝိဘက်တရားနေဖြစ်ပြီဆိုတော့ဘယ်မခံနိုင်ဘူးဆိုရင်ဘုဆိုပြီးခါတိတ်ကနေထအောင်သူကလာပြီးခေသူတို့ကလည်းဘာလို့ကိုမဒီကိုဖြစ်တော့တာမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့ဩဒီညင်ကြီးကိုဖျောက်အောင်မှာမဟုတ်လားပါဒီညင်ဆိုတာရက်ကျိုးစီမှာရှိနေတယ်လူတိုင်းစီမှာညင်ရဲ့ရှိကြတာပဲဟုတ်လားဒါမဖြစ်တဲ့ညင်လို့ဆိုတာမျိုးလို့သိရဲ့လို့ဆိုကြည့်ဩဒီညင်မျိုးဒီညင်မျိုးထတာဟောငါပယ်ရမယ်ဒီညင်မျိုးထတာဟောငါပယ်ဖို့ရအတွက်ဒီညင်ကနေကိုယ်လည်းစပယ်ရမယ်ဒီညင်ထလို့ဖြစ်ွားတဲ့လုံကျူးမှုကိုလည်းငါပယ်ရမယ်အချက်သုံးချက်ပေါ့နော်ဒီညင်ထလို့ရှိရင်လည်းလုံးကျူအောင်ပေါ့ဗျာကံဖြစ်တော့ပေါ့နော်အဲ့ဒီကံကိုဒီကံမျိုးတော့တော့ဖြစ်ကုန်ဖြစ်ရဘူးလို့ဒါဒီရပေါ့နော်အဲ့နောက်တစ်ခါဒီလိုမျိုးလို့ဟိုဒီညင်ကိုထနေနိုင်တဲ့ဒါတွေပေါ့နော်အဲဟိုဝိဘက်ပေါ့နော်ဟောဒီဝိဘက်လည်းပဲကတိထဲမှာပေါ်လာတဲ့ဖြစ်ကုန်ပဲဖြောက်ပြရမယ်ဟုတ်တယ်ပါနော်ခါကြီးဖြောက်မပြည့်လို့ရှိရဲ့သောဘူဆူစီလိုက်ပဲဒါတော့ဖြောက်ပြရပဲဒါဟိုဒါပွားကြပါกว่าเนาะအဲ့ဒါကိုတော့မင်းတို့လဲပွားတော့ပြန်ပါလို့မပွားဘူးဆိုရင်မရဘူးမင်းပြောင်းမရဘူးပွားရင်တော့ဒါမျိုးဆိုတာဘွားစိတ်ပဲရှိနေတာဟုတ်ပဲဝိဘက်ဆိုတာစိတ်ပဲလေဝိဘက်ဆိုစိတ်တော့ငါဒီလိုမျိုးလို့အတွေးမျိုးဒီလိုမျိုးလို့အထင်မျိုးအမြင်မျိုးကတော့ဒါဒီဘက်ပဲပေါ့တော့ဆိုလို့ဆိုတော့ဒီဘက်တော့ဖြင့်ဒါအဖြစ်ခံလို့မဖြစ်ဘူးဟာဒါကိုဖြောက်ပြရမယ်လဲဆိုဘာလို့ဆိုရင်ဖြောက်ရတာတော့အဲ့ဒီဖြောက်တာဘာတုံးလို့ပြောရဲအဲ့ဒါအရိယာအကျင့်ကိုကျင့်တာဟုတ်တော့မင်းတော့အရိယာအကျင့်ကိုကိုကတော့အရိယာရဲ့တပည့်လို့လုပ်နေပြီးတော့အရိယာအကျင့်တော့မကျင့်ဘူးဆိုရဲဒါကအရိယာမဖြစ်ဘူးကွာကိုကနေပြီးတော့အရိယာရဲ့တပည့်ဖြစ်တဲ့အတိုင်းဒီအရိယာတပည့်ဖြစ်ရဲ့အရိယာဖြစ်ရပါဘော။အရိယာဖြစ်ဖြစ်အောင်ဆိုလို့ရှင်လည်းပဲအရိယာတပည့်လုံယုံတဲ့အရိယာလည်းဖြစ်တာမဟုတ်ဘူး။အရိယာတပည့်ဆိုတော့အရိယာဆရာတူတော့ဟောဘယ်လိုဟာမျိုးစေမလို့ခါတယ်ပြင်းပြဟာဘယ်လိုအတွေ့မျိုးဝင်လာတယ်ဟောတော့အဲ့ဒီအတွေ့မျိုးပြင်းပြအော်ဒီပြောမစင်တော့အဲ့ဒီအတွေ့မျိုးဟာဝိဘက်ဖြစ်တဲ့အတွေ့အမျိုးဆိုရင်ပေါ့နော်။အာတရားမကောင်းဘူးဟာ။တရားနေပြီးတော့ဒီခါလဲကြွလာပြီစေ။ဒီခါကိလေသာပေါ်လာပါ။ကိလေသာပေါ်လာမှတော့ကံကလည်းပဲမရောက်ဟဲမနေဘူးပေါ့နော်။အဲလိုမျိုးလိုဖြစ်တဲ့အတွက်ဒါတော့ဟောပြန်ဖြောက်ပြရမယ်။တရားကြီးကငါတို့ဒီမှာရှိနေဖို့ကြိုက်ဘူးပေါ့နော်။အဲအဲ့လိုမျိုးလိုကိုကနေပြီးတော့သူနှိတ်ကွန်ထိတ်ဖို့ပြရမယ်ကွာနော်။ဘာလို့လဲနှိတ်ကွန်ပြရတာပဲကွာနော်။ပြောပြဆိုရင်ကွာ။ဘယ်ဟာဖြစ်ဖြစ်ပါပဲကွာနော်။နှိတ်ကွန်ပြလိုက်လို့လုံးလုံးမရှိဘူးလို့တော့ပြောလို့မရဘူး။စိတ်ကတော့ပေါ်ကျင်ပေါ်ထိုင်တယ်။ပေါ်ပြီးမှလို့လည်းတကြီးကတော့ငါလုံးလုံးမဖြစ်ပါဘူးနဲ့ဆိုမျိုးလို့သူ့ကိုမသိမ့်ပိုက်ဘူး။မသိမ့်ပိုက်တော့။အဲ့လိုမသိမ့်ပိုက်တာဟုတ်ပဲ။ဒါကွာနေပြီးတော့သူ့ပယ်ပြီးသားပြီလို့ပြောရဆိုတော့အဲ့ဒီဘက်ကိုဘယ်လိုမှမသိသက်တော့ဘောတော့ဟောအဲ့လိုဖြစ်တာဗျာတော့အဲ့ဆိုလိုတာတော့ဖြင့်အဲ့ဆိုရောလို့ယောက်ျားသားတွေဟာဘေးဘသားတွေကိုကြိုက်တတ်တာရှိတာဗောတော့သူတို့ကလှလှပါပါပြင်းပြစီစီဝတ်ထားလို့အာလှလှဟာခါဖြစ်တာဗောတော့ဒီဘက်ကအဲ့ဒီလှတဲ့ဟာဆိုလို့ရှိရင်လာသားပဲကွာလို့မြင်တာလေးလောက်တယ်မကပဲတဲ့အမလီလှလိုက်တာ
ကသီတာကိုပါသွားပြီနဲ့ဆိုတာမျိုးဖြစ်တာများတယ်နော်အဲအဲ့လိုစိတ်ဓာတ်ပါသွားတယ်ဆိုတာမဖြစ်ဘဲနဲ့အာတူလှလိုက်တာဟာလို့တော့ဖြစ်တာပေါ့နော်လှလိုက်တာဟာလို့တော့ဖြစ်တာစိတ်ဓာတ်ကပါမသွားဘူးအေးအဲ့လှလိုက်တာဟာလို့သိတဲ့အသိရသိတဲ့အသိရပါအဲနောက်ထပ်တစ်ခါစိတ်ဓာတ်ထည့်လိုက်တာအာဒါတော့ဖြစ်တာရကြင်လိုက်တာကွာဒါလိတော့ကချစ်ချင်လိုက်တာကွာနဲ့ပေါ့နော်အဲ့ဒါနောက်မှပေါ်တာနမိတ်ကောက်လို့ပေါ်တာဟုတ်တာဘောဟုတ်တာဘောသူဘယ်လိုအသုံးကျတယ်အဲသူဘယ်လိုပြောလို့ဖြစ်ပါနဲ့ပေါ့နော်ဒါယူကိုယ်စိတ်ကူးကြည့်ရအဲ့စိတ်ကူးကြည့်တဲ့ဟာကြီးချောက်အဲ့လိုပြောလို့ပေါ်သွားတာဟုတ်တယ်အစီဟုတ်တယ်ကိုယ်ခေါ်ရလို့ပေါ်ပြီဟုတ်တယ်အဲ့ဒါကိုယ်ခေါ်တာကိုယ်ခေါ်တာတကယ်အလှကိုအလှလို့မြင်တာကိုဖော်တာဘာလဲမြင်ကြည့်တိုင်းဖြည့်တိုင်းမြင်တာအဲ့လိုမြင်တဲ့အတွက်ဘာမှပြဿနာမရှိဘူးဟုတ်တော့ဟောလှတာတော့လှတာပဲပေါ့တော့အဲ့လှတယ်လို့မြင်တာနဲ့ကဘာဖြစ်လဲဘာမျိုးအဲ့အဲ့ဒီဟာပုံမှာကိုကနေပြီးတော့ကိုစိတ်ကူးတဲ့တခါလဲထပ်ထပ်ပြီးတော့လိုက်မကြည့်တဲ့လိုက်ကြည့်လို့ရှိရဲ့အဲ့ဒါတော့ဒါဘာလို့ဖြစ်တာပဲပေါ့တော့သူကြိုက်ရှာပဲဆိုပြီးတော့သူကြိုက်တဲ့ဟာကိုဘာဖြစ်ဘတွေ့ဘဲကိုနေနိုင်ဘူးတဲ့ဟောဖြစ်လာပါမဟုတ်လားကွာအားအားထည့်တဲ့မိုင်းညောင်းတော့ဟုတ်တယ်ဟုတ်တယ်အဲ့ဒါတကယ်တော့အဲ့လိုကိုပြင်ပြပါလို့လို့ပြောတာတော့ဘာကြိုက်တဲ့ဟာဘာလုံးချင်တဲ့ဟာဘာမလုံးချင်တဲ့ဟာဆိုတာဖြင့်ဘယ်လိုမှမလုံးတဲ့တော့တကယ်တော့လုံးတဲ့ဟာဆိုရင်တော့လုံးအောင်ပါပေါ့မလုံးတဲ့ဟာဆိုရင်တော့လည်းလက်ချောင်းအောင်ပါပေါ့တော့အဲ့ဒီအလေးထားတာလှုပ်လိုက်အဲ့ဒီအလေးထားလှုပ်လိုက်လို့ရှိရင်ဒီဝတာပြောပါစေတော့အရိယာရဲ့တပည့်လို့ဆိုတာတိုင်းတပည့်လို့သာပြောတာအရိယာအကျင့်ဘုံဖြစ်အဲ့တော့ဘာမှမကျင့်ဘူးလို့ဆိုရင်ဘယ်တော့မှလည်းအရိယာမဖြစ်ဘူးညာတော့အရိယာရဲ့တပည့်ဖြစ်တဲ့အတွက်အရိယာအကျင့်ကိုသိတယ်အရိယာအကျင့်ကိုသိတဲ့အတွက်သွားနေပြီးတော့ဒီအရိယာအကျင့်နေပြီးတော့ကြော်လုံးလို့တော့မဖြစ်ဘူးဟာလို့ဆိုပြီးတော့သွားနေပြီးတော့တစ်ခုရောက်တိုင်းတစ်ခုရောက်တိုင်းပြန်ညစ်သားမယ်ဆိုတာမလိုက်တော့ပဲနဲ့မလိုက်တော့ရင်ကြာကြာကြီးမလိုက်ပဲနေနေရတာမဟုတ်ဘူးတစ်ခါလှုပ်လိုက်နှစ်ခါလှုပ်လိုက်သုံးခါလှုပ်လိုက်အစရှိပြီပေါ့နော်ပဲလေးခါခါတည်းဘယ်တော့မှမဟုတ်ဘူးနောက်စေတော့လာတော့ဘူးဘယ်လိုလဲဝါသနာပါတဲ့ဟာတွေဆိုတာရှိတာပဲပေါ့နော်အဲ့ရှိတာတွေလည်းတစ်ခါဖြတ်လိုက်တစ်ခါဖြတ်လိုက်ဒါကြီးကမလိုက်သင့်ဘူးလို့သိလို့ဘောလို့ဖြတ်တာလေကွာအဲ့လိုဆိုလိုက်ကုန်လိုက်တော့ရတော့လာတယ်ဟာလာတယ်လို့ပြီးပါရဲ့ဟုတ်တယ်လားတော့ပြီးပြီပဲလဲတဘာလို့ပါလို့လာတယ်ဟာတော့ကိုကနေပြီးတော့အဲ့လာတာကိုကြိုက်တယ်ဆိုတာမျိုးနဲ့တော့သွားပြီးမလိုက်မိလို့သိနေအဲ့လိုမျိုးပေါ့တော့အဲ့လိုမျိုးလို့ဖြစ်ရင်ကိုကနေပြီးတော့တဖြတ်တာပဲပေါ့တော့ဖြတ်တယ်ဆိုတာပမာလောက်တာပဲအဲ့အဲ့အကြိုက်တော့ကိုဟာလာတာတော့ကိုလိုက်ပဲလို့ပြောလိုက်တာဟာတကယ်ကြတော့ဝိသပဲကွာဝိဘက်ပေါ့နော်ပဲလာတာတွေတော့ကိုကလဲရမယ်လို့မဟုတ်ဘူးဟုတ်တော့လာတယ်ဆိုတော့ကိုကဘာတော့မေးလို့ရှိရဲ့အေးသူတဲ့ကနေအဖြစ်ပြေးနေလောက်တယ်ပေါ့နော်သူကသဘောတကာရလဲကောင်းတယ်ဟုတ်တော့လားနော်အဲတခါတည်းသူများရဲ့ကိစ္စဝိသတွေဆောင်ရွက်ပြီးတော့ပြုစုပေးတာမျိုးလည်းပဲကောင်းတယ်ပေါ့နော်အဲလိုမျိုးလို့မြင်တာဆိုတာတော့အားရလှပတာတွေပဲမဟုတ်လားအဲ့ပဲအဲ့လိုဖြစ်ပြီမှန်လို့လည်းပဲဟာကွက်တာလုံးတဲ့ဟာလားကွက်တာမလုံးတဲ့ဟာလားပေါ့နော်ဟာကိုလုံးတဲ့ဟာမဟုတ်ဘူးလို့ဆိုလို့ရှိရင်ကိုလုံးတဲ့ဟာမဟုတ်တာမျိုးအတွေးခေါ်ပေါ်တယ်ဆိုရင်အဲ့ဒီတွေးခေါ်ဖြောက်အေးဒါဒီလိုဒီလိုတွေးတွေမတွေးနဲ့တော့ဟာလားဒီလိုတွေးတွေတွေးတာကွာဝိဘက်ပဲဒီလိုတွေးတွေကိုမတွေးတော့ဟာလို့ဆိုပြီးတော့လုံးလိုက်တာဒါဝိဘက်ဖြောက်တာပဲကိုယ်ပြောတာပါလို့ဆိုသဗ္ဗဝါယာဘရဲ့သဗ္ဗတတိရဲ့သဗ္ဗသမာဓိရဲ့ဟောအဲ့လိုလောက်တာတွေဟာဒါဟိုဒီနေပဲအတွေးခေါ်ဖြောက်တာတွေဟောလားအဲအမြဲတမ်းတခါတည်းဟောသဗ္ဗတတိတွေလုံနေတယ်ဆိုလည်းမဟုတ်ဘူးအမြဲတမ်းသဗ္ဗဝါယာဘတွေလုံနေဆိုလည်းမဟုတ်ဘူးအမြဲတမ်းအဲသဗ္ဗသမာဓိတွေလုံနေဆိုလည်းမဟုတ်ဘူးဟုတ်တယ်လားဝင်လာတဲ့အခါပေါ်မှာဟုတ်တယ်ဟုတ်တယ်သူပေါ်လာပါကိုခါတယ်
သူတော့လိုက်လို့ဖြစ်ပါဘူးလို့ဆိုတဲ့အမျိုးပေါ့ကွာအဲသူတော့လိုက်ရင်ဘာဖြစ်ပါတော့လဲနည်းနည်းဝင်စားကြည့်ပါပေါ့ဝင်စားကြည့်ရင်နေမှာဟောသူ့ကိုလည်းသတိရနေတဲ့ဟာကြီးပဲဟောပျောက်တာပဲခေါ်တာအေးငါပြောတာနည်းနည်းတော့ net တော့သွားပြီပါတော့အဲ net သွားပြီမလို့လည်းပဲတကယ်အဲ့ဒီဟာဖြစ်မတိမဖြစ်ကြပါနဲ့လို့ပြောဆိုတာပေါ့ဒီသမရဒီလာပိုင်းဆိုင်ရာနဲ့ပူဟုတ်တယ်စောင့်တော့ဟုတ်တယ်ဟုတ်တယ်အဲ့ဒါကိုတကယ်ကိုမတိနိုးနာနဲ့ဟိုးသူနေချင်းသလိုနဲ့သူ့အလေးထားတိုင်းနေလိုက်လို့ဆိုတာနင်းနေမှပြစ်မထားကြနဲ့နော်တတိစီစီနဲ့အမြင့်ကြီးကြီးပုံပေါ်ရောဟုတ်တယ်သူ့အလေးထားဆိုငါအလေးထားကငါပဲလို့ရှိလို့လဲငါအလေးထားတိုင်းငါကြိုက်တယ်အလေးထားတိုင်းကတော့ငါလောက်အောင်ပါပဲလို့မရှိတယ်မဟုတ်လားကွာနော်ဆိုတော့ဆိုတို့ဦးမင်းမြင့်ကြီးဆိုလို့ရှိရင်ဘာပါလဲ ਉਹ ရေမုတ်စားကျင်တာကဒီနေစားတဲ့ဆရာလေးမုတ်တခြားစားရယ်ဟိုသူရေမုတ်ပဲသိကြိုက်တာသူခင်ဗျာသူမုတ်သိကြိုက်တယ်ဆိုတော့လည်းပဲသူရေမုတ်ကလည်းပတ်စံတော့တော်ပြီးရတဲ့ပုံရှိတယ်ကွာတန်ဖိုးရှိတယ်နော်တကယ်တော့ဘာလို့ခုစားရမှာလို့ကွာနော်အဲတကယ်လို့ကိုယ့်ရှိကိုရောက်လာလို့အကြောင်းလေးသာဖြစ်လာရင်တော့လည်းစားလိုက်ပေါ့နော်အဲ့လိုနဲ့သူကြိုက်တာဖြစ်တဲ့အတွက်သူ့ကိုကတခါလဲဝဲဝဲပြီးတော့ကိုလာပြီးတော့ကိုစားတော့လာကြတော့ဟောအဲ့ဒါဆိုတော့လဲမားလိုက်တာဟာလို့ကိုကြိုက်တာနောက်မြန်တော့မလိုက်စားမှန်းနဲ့ပေါ့နော်ကိုကြိုက်တာနောက်ကိုလိုက်လို့ရှင်ကကိုကြိုက်တာကြီးကဖြတ်လို့မရအောင်သူ့ထဲမှာမျောပြီးပါသွားပြီလို့ထင်တော့ဒါတွေကဒီကိုကြီးကလဲပြီးပါတော့ကိလေသာကံဝိဘက်ကြီးအဲ့အဲ့ဒါဆိုရင်တော့ဒုက္ခရောက်တော့ပါပဲဟုတ်လားအဲ့တော့အဲ့လိုမဖြစ်အောင်ကတော့တတ်နိုင်မမြအဖြစ်ဟုတ်နော်ဒီမှာလည်းဟုတ်အဲ့ဒါဆုံးရအောင်ဒီတော့ခင်ဗျားကဟိုကတော့တတိယပြောခင်ဗျားဒီလိုပါဝင်ဒီလိုပါလာပြီးတော့ဟိုထောင်မြင့်နေမှာလေဒီရောက်မှာဟေးအာဒီရောက်တော့ဈေးဝယ်လို့သူဒီကလာဟိုလည်းငုံနေရှုံးမှုကြီးနေတာနေမို့ကိုတေရပြောလိုက်တော့ဘုံဘုံကြီးရောက်လာတော့ဟုတ်အဲ့ဒီမှာဒီကိစ္စကအာမြန်ပြီးရတာဒါမျိုးအဲ့မှာမိမကြီးကဝင်လာတယ်အဲ့နောက်ကျတော့ဘုန်းကြီးသူလည်းကြည့်ကြသွားတယ်ဟာမင်းတကယ်အဲ့လူကတော်တယ်ဆိုတော့နောက်ကျကြည့်ကြသွားတာဦးကျပါနဲ့တာပဲအဲ့ဒါသူကဟိုတဲ့နေရတယ်ပရိယာရနောက်နောက်ပါလည်းပဲသူပရိယာပရိတောင်းရဲ့တောင်းပန်တာလေပရိတောင်းဟုတ်ဘူးစီရင်တော့မဟုတ်ပုပ်ပါပုပ်ပါရဲ့တော်မနာတော်ပါတော်တော်တော့ကျောင်းဖတောင်းရဲ့အတောက်ဖက်မှာလဲသူတို့ရွာတဲ့နာမည်တူရဲ့ရွာရှိတယ်ကျောင်းဖတောင်းရဲ့အရှိဘက်မှာလဲသူတို့ရွာရဲ့နာမည်တူရဲ့ရွာရှိနာမည်ရှိဟိုကအဲ့ဒီမှာရောက်တဲ့အခါကျတော့သူမြင်းလဲမောင်းတယ်လို့ပြောတာဟုတ်အဲ့ဒီမြင်းလဲသမားကိုမေးကြည့်တယ်ခင်ဗျားဘယ်ရတော့အဲသူရရတော့ဘာဘာရဆောက်ပါသိပင်နာမည်လေးပါပဲဟာအဲ့မှာဥစ္စပံဆောင်ရဥစ္စပံမရှိဘူးတူရောပါအဲ့လိုစင်တော့ဝဲရွာဥစ္စပံဖြစ်မှာပဲပေါ့နော်ဟောအဲ့လိုပြောတော့တော်လိုက်တော့ခွာဒီလူကလဲအာသူဖြစ်တဲ့ခါလဲထောင်ကြတာကိုသူ့အနေနဲ့တန်ဖိုးပဲတဲ့ဟာပြောတာဗျာထောင်မကြရင်ဘုန်းကြီးနဲ့လည်းတွေ့ရမှာမဟုတ်ဘူးဘုန်းကြီးနဲ့မတွေ့ရင်ဒီတော့အဲ့လိုမျိုးလည်းပဲဖြတ်တာပြီးတယ်မရတော့နော်အင်းဖြတ်မယ်တကူပြောလိုက်တာငါဖြတ်တာလေအဲ့ဒီမိမဆိုတာလည်းတကယ်ကိုသူတော်တယ်ခွာလေလှတယ်လှတာတည်းမကဘူးသူကလည်းထွေးတတ်တယ်ဘာလို့စင်တော့မဲဒီရဲ့ရဲ့ဘက်စကန်ဆိုတာရောက်ကြလေးကြီးတယ်မော်လားရောက်ကြလေးကြီးဆိုတာလည်းပဲပြောမစင်တော့မိမငတ်နေတယ်ရောင်ကြလေးတွေကြီးတယ်လေအဲ့လိုဆိုတဲ့အခါကျသူတို့ကဈေးတယ်အေးငါတို့ရဲ့ခေါရနာမှာအပေါက်နာမှာအကြီးဆုံးဈေးတယ်ပေါ့ဈေးတယ်30 3ဦးလောက်ရှိတာသူ့ထက်အကြီးဆုံးအဲ့ဒါဗျာတခါတည်းဟိုထောင်သားနဲ့လည်းဖြစ်ဒီထောင်သားနဲ့လည်းဖြစ်တခြားတော့သားနဲ့လည်းဖြစ်ကဲဖြစ်တာအဲ့တော့အခုငါပြောနေတဲ့လူကြီးနဲ့တော့ဖြစ်တာတော့မဟုတ်သေးဘူးသူလည်းပဲ
ဆိုတော့အဲ့လိုမျိုးလို့ဆွဲဆောင်မှုစိတ်ထဲရှိတဲ့သူဆွဲကြမျက်နှာမြင်တာနဲ့ပဲလှနေတာပေါ့ဗျာနော်လှနေတာပြောတဲ့ခါကျအဲခင်ဗျားကလည်းအဲသူ့စီကိုသွားတာသူ့ကြည့်ကိုသွားတာလားအဲပစ္စည်းဝယ်ဖို့သွားတာလားဟောနော်ဘာပြောပြောတာပေါ့နော်ပစ္စည်းဝယ်ဖို့သွားတာပစ္စည်းမဝယ်ခဲ့ပဲနဲ့သူ့ကိုဒီသူ့ပါကိုယ်စိတ်ထဲဝယ်လာခဲ့တယ်ကျွန်တော်ဘယ်ကြိုက်မှာတော့နဲ့အဲ့ဒါဘယ်နဲ့လောက်အောင်မလုပ်ဘူးငါပစ္စည်းဝယ်သွားတာပဲငါသူ့ကြည့်ဖို့သွားတာမဟုတ်ပဲလို့ဆိုတဲ့ဟာမျိုးပြင်ပေးလိုက်ပေါ့လို့ဆိုတာအဲဘလောက်မှမကြောက်ဘူးရတခါတည်းဘုန်းကြီးရဒီလိုရပါပြီလေဟုတ်ဟုတ်ဒီကဆွဲတော့ဘူးအဲ့ဒီမင်းပါဘူးသိမရှိတော့ဘူးအဲ့လိုပြောတာကြာဟုတ်တကယ်ဆိုသူတော်တယ်လို့ပြောရမှာအဲ့ဒီဥစ္စာပါဆဲလို့ကလည်းစိတ်လည်းမကြလိုက်ဘူးကငါတို့နဲ့လည်းနေရတာတော့ပေါ့ကွာအဲသူကတော့လွတ်သွားလို့ပေါ့နော်ထုံသားနေကြပါသူ့အကိုအိမ်ကိုသွားလိုက်တာဆိုတော့သူတို့ရွာတယ်ပါအဲညဖက်နေတူတယ်သွားတော့သူ့အကိုအိမ်နဲ့ကနွားကိုခိုးတာသူကခိုးတာဒီပင်လူကခိုးလာအော်ခိုးလာတော့ခါတယ်သူကလက်ထက်ပါတဲ့တုံးနဲ့ဆောင်းဘောကနေတောက်နေပြီးတော့ခါတယ်အဲ့လူညိုက်ချိုက်တော့ဗျာအဲ့လူကတေသွားတာဗျာအများကြီးညိုက်လိုက်လို့လည်းမဟုတ်ဘူးဒီမှာနည်းနည်းကျဲကျတဲ့နေရာညိုက်ပြီးသွားလို့လည်းမဟုတ်ဘူးအဲ့ဒါနဲ့သူခင်ဗျားတခါတယ်အဲ AY နဲ့ညိုက်ရင်ကိစ္စမရှိဘူးတဲ့အေးဝိုင်းအပြင်ဘက်မှာရိုက်တာလို့ဆိုရင်ကြလမ်းရိုက်တာဖြစ်သွားရဲ့အဲ့ဒါနဲ့သူ့လည်းပဲတစ်ခါတည်းထောင်း၅နှစ်ပဲခြောက်ရတယ်သူသေးတာတော့ကနော်အဲ့ထောင်း၅နှစ်ကြာထောင်း၅နှစ်ကြာတော့နောက်ဆုံးပြီးတော့ဘာလို့ပေါ့နော်ရဲဘက်စခန်းကိုရောက်တာတည်းဆိုတော့သူတို့မလွတ်ခင်ကလေးအဲခိုးတော့ရောက်တာပေါ့နော်အဲ့တော့ပေါ့တွေ့ရဘုန်းတော်အဲ့ရကျန်လည်းနေတာဆိုရင်ကြငါပြောရလို့ပေါ့နော်အဲ့လိုလေးတွေ့ရတာအဲ့လိုအဲ့လောက်ကလေးတင်ကြလိုက်တာနဲ့အဲ့လိုဤတသာတွေ့ရခင်မိုက်နေတာအဲလူကသိတော်လို့ကွာသိတော်လို့ခါလေးကလည်းအခုကြုံလို့ပြောရမယ်ဆင်တော့ဘယ်တော့တတိမကြောက်ဘူးလေငငယ်တော့ကြောက်တက်သွားရတယ်ကြောက်တက်သွားရအဲ့လိုပဲခိုးရင်းညို့ဖြတ်ဖြတ်သွားတင်းညံ့ကိုဖြတ်ဖြတ်သွားသူများတွေတင်းညံ့ဖြတ်သွားတာကိုကြောက်ရတယ်သူကြောက်ကုန်ကြောက်ဘူးလေအကြူလို့ဆိုတဲ့เจ้าကိုတခါလေသူ့လူတွေကပြောတဲ့ခါကျတော့သူ့လူတွေကလည်းပဲတခါကမင်းညသွားဝင်လို့လားငါသွားဝင်ပါတယ်သွားရတာတခါလေကဲမင်းအဲ့လိုသွားသွားစီအကြီးအဲ့လိုလာခဲ့မယ်ပေါ့တကယ်တပီးတွေနဲ့လူအုပ်ကြီးတွေသွားတာသဘောလို့ရသူကူရဲဝင်နေလဲကူရဲကြီးရဲကူရဲကြီးဝင်နေတော့အော်ဘယ်ရှိလဲဒီကောင်မရှိဘူးပေါ့ငါဒီထဲမှာပါကွာတဲ့ဆိုပြောရတာတဲ့ကဲလူကသူကလုံးဝနဲ့သူကဒါဖြူစင်လို့ပဲမဟုတ်လားတော့ပကတိအားဖြင့်ကြောင်းကြောင်းကျိုးကျိုးတွေးတဲ့သူမဟုတ်ပါတော့ကြောင်းကျိုးကျိုးမတွေးဘဲနဲ့သူများပြောစံကြားတဲ့တစ်ချေကြောင်းတို့ဘာကြောင်းတို့ဆိုတဲ့ဟာတွေတိုင်းကြောင်းကျိုးကျိုးမတွေးတော့ယုံမှာကြောင်းကျိုးမကျိုးကျိုးမတွေးတဲ့ကကြယုံတော့တာပေါ့နော်အဲ့တော့မလိုက်တော့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ကြောင်ကြောင်ကျိုးတွေးဆိုတာကတော့ကြားတောင်းခုမှကြားဟုတ်တာလို့ပြောရမလို့ပဲကွာနော်ဟုတ်ကဲ့တွေးတာဘူးကွာငယ်တော့ကတော့သူများပြောတဲ့ဟာပဲကိုယ်ယုံတာပဲနောက်လိုက်ရတာဘယ်လိုမေးရဆိုလို့ရှိရင်သူပြောတာမရရပေါ့ဒီဘောကွာဘူးဘုတ်ကြီးလာပြီလည်းကတော့ချောက်လိုက်တာပေါ့ကွာဘူးဘုတ်ကြီးဆိုတာကတော့ချောက်တယ်အဲ့ဒါလည်းနော်နောက်ကြီးလာတဲ့ခါကျဘူဘုဆာဘာလို့လဲဆိုဘူဘုဆာမဟုတ်ဘူးကွာအမဟုတ်ဘူးရပဲလို့လာပါတော့ပေါ့နော်ကဲအဲ့လိုမျိုးလို့အားတာပေါ့နော်ကြောင်ကြောင်ကျိုးကျိုးတည်းမှမတွေ့တာပေါ့နော်အဲ့လိုဖြစ်တယ်ကွာအဲ့လိုဆိုတော့ကြောင်ကြောင်ကျိုးကျိုးတွေးတာတော့တွေးတတ်တဲ့သူဟာကဲခုနကတော့ပြောတယ်ကိုကြည့်ကိုဆွဲလို့တဲ့တော့အဘဒါကြောင့်ကြောင့်ကျိုးတွေ့တာတည်းတူတယ်အဲ့လိုဖြစ်ရတော့တော့ကျာသာမသာဘူးတဲ့ကျာသာမသာဘူးတဲ့ဟုတ်လားဟုတ်တယ်ကျာသာမသိပြီးမှောက်ခတာလေသူကသူ့ပြီးတော့ဘယ်တော့မှမသာဘူးလေ
เป้โหลตะแต่อยู่เลยอ่ะอันนี้เป็นเป้ก็ซ่าไล่ตันเนี่ยปี้นี่แล้วเขาเลยไซเกิลออกมานอกก็ไม่ทันดีมาอยู่เนี่ยดูอ่ะเอ้อเหรอยาไซเกิลโหนู่พี่มาโหก่อนแตกหลุดไม่เอาไม่แตกเนี่ยดูก็เลยแตกมาดิไอ้ดิแตกพี่มาไซเกิลโหนู่เนี่ยตั้วมานอกก็เลยซี้มาสวยไซเกิลเห็นแตก ปีมาตัวโนมาแล้วไซเกิลอย่างแน่ท่าแล้วก็ไม่เนี่ยไม่มีกงซูรู้เลยเฮ้ยเนี่ยเสร็จแล้วรู้อยู่แล้วเนี่ยเออเรากูตัวซีซัดดาลุเปียวมาบ่เนาะเอาดิครับเอาเสียดูเลยตะเกิดกูตะเกิดเอาเสียสุดาอาจารย์ลุเปียวซะจะว่าซะเนาะครับโหตะเกิดอาจารย์ช่าหามาเปียเนาะใช่มั้ยห่าดีนี้ลําลีเลยอ่ะเรา ก็หมดเนี่ยหาเสร็จตัวไล่หน่ามาบ่รู้เนาะตัวเลยไปบาด้วยจုံมาเลยไม่ใช่อ่ะสรุปบาดีว่าแล้วไม่ใช่อ่ะอยู่เว้ยว่ะบาไล่หน่ามาเนี่ยเดี๋ยวก็บามาเลยไล่หน่าตัดตาไม่ออกกูเลยเออลูกผิดตาเลยอ่ะเนาะคุณน่ะบอกเลยกูจะปานเสร็จอยู่นี่เนาะตะเสียไม่จောက်ตาว่ะเนาะอ้าวเสียอยู่ไม่ใช่ครับ กูดูเนี่ยดีกว่าแท้ๆเลยอุกกูแท้ๆตัวเวรเมื่อไหนนี่แหละตัวเนาะอ้าวเสียว่าเนาะมันจะรู้สึกว่าตะแกงกูไม่จောက်ตาเลยเหรอวะเนาะรู้อย่างเบี้ยยามาเนาะไอ้น่ะอยู่แล้วว่ะเก็บควายตัวเอ้ยอ๋อไปเรียนหน้าห้องไอ้เจ้าเราก็ไม่รู้ว่าเราจะเอาหน้าเราเรียนหน้าห้องมานะ ย้อนมาคนนี้ว่ายานนี่นะครับคือเนี่ยเขาเนี่ยคู่ว่าตะคู่นี้เนี่ยเนี่ยคุณช่วยได้อยู่นะแค่ตะคู่นี่บาหมู่ตะคู่อ๋อคู่หมู่เดิมมาเยอะกว่า